ก็จะน้องไม่สวยดีอารมณ์มึงลาบ้องเลยพี่สมาร์ทีเดียทีกันนี้จะน้องเปียบีจีเนี่ยจะห้องยาบาลเลสโลเชียนมิมิรู้เย่พว้าจัดอ่ะแล้วมิมิรู้เย่พว้าจัดอ่ะเนี่ยนี่เลยพว้าจัดอ่ะก็เป็นรูพว้ามิวรีเลสโลเชียนมรณะวะปุริวะเบงาวะซาดีอาเนี่ยอัตโลมิวพว้าจัดอ่ะชีเดตุริกายุสุวะเมเปียเมอดามเมยเมจงรียเมอัตโลมิวพว้าจัดอ่ะมาเปียเลไม่เปียบูยุเลมันเนี่ยอูอตาเยอะแหละก้าวนี่แหละยุคก็แหละช้อนี่แหละอตาแหละผู่นี่แหละဆိုလို့ရှင်ဘဝမှာပြင်မဆင်းရဲတက်တယ်ဒါကဖွားစတာညံ့တဲ့သူတွေပို့ပေါ့เนาะအဲ့ဒီလိုမျိုးယုံရည်နဲ့ဖွားစတာနဲ့မကိုက်ညီလို့ရှင်ပြင်မဆင်းရဲတယ်ဘဝမှာပြင်မဆင်းရဲတယ်လုံးသမျှကိုင်သမျှအစင်မပြေတာမျိုးနောက်ပြီးတော့အိမ်တော်ရေးတွေနဲ့ပတ်သက်ပြီးမตายရတာမျိုးအဲ့လိုမျိုးဆိုဒုက္ခဘောင်မျိုးစုံနဲ့ဂျုံတွေးရတက်တယ်အဲ့လိုအချိန်ကမျိုးလေးမှာကျွန်တော်စီကိုဗေဒင်မေးတဲ့သူတွေကိုကျွန်တော်ထာမဗေဒင်မေးတဲ့သူတွေကိုကျွန်တော်ကပြောပြလိမ့်ရှိတာကဒက္ခိဏသာခဘုရားကိုထုလို့ကိုးကွယ်ရမယ်မိမိနဲ့နေနဲ့တူသောအသားနဲ့ဒက္ခိဏသာခဘုရားကိုထုလို့ကိုးကွယ်ရေးအဲ့ဒီအချိန်ကနေစတင်ပြီးတော့စီးပွားဥစ္စာတိုးတက်ခြင်းအိမ်တော်ရေးနဲ့ပတ်သက်ပြီးတာယာခြင်းလောကမြတ်ကံတမအားလုံးအဆတ်အရာအစဉ်ပြေခြင်းတွေဖြစ်တတ်ပါလေပေါ့နော်အဲ့တော့ဖွားစတာကအရန်ကောင်းတယ်အထွန်းဘွားရာဇာဘွားအဓိပတိဘွားအဲ့လိုဖွားစတာတွေဖြစ်ပြီးတော့ရုပ်ရည်ကညံ့ဖျင်းနေတယ်ဆိုလို့ရှိရင်အသားကလည်းမဲတယ်ရုပ်ကလည်းဆိုးတယ်ဆိုလို့ရှိရင်အဲ့ဒါပင်ပန်းဆင်းရဲတယ်ဘာကြောင့်လဲဆိုတော့ဖွားစတာနဲ့ရုပ်ရည်နဲ့မကိုက်ညီတဲ့အတွက်ကြောင့်ပေါ့နော်အဲ့လိုမျိုးဖွားစတာကောင်းပြီးတော့ရုပ်ရည်ညံ့တဲ့သူတွေကမဟာမြတ်မှုနိဘုရားကိုကိုးကွယ်ရတယ်မကိုက်ဆလွယ်တရဘူးပါတယ်ဘုရားပေါ့ဗျာအဲ့တော့အဲ့လိုဟာမျိုးကိုးကွယ်ရတယ်နော်အဲ့ဒါလေး